ကျွန်တော်တို့ရဲ့ဟိုစိတ်မက်မှာလည်းထည့်ထားပြီးဒါပေါ့9000ကျော်လို့ကျွန်တော်တို့ခန့်မှန်းရတယ်။ဒါကြောင့်လဲဆိုတော့တချို့ကစီမျိုးအိမ်မှာပြေးကြတယ်။စီမျိုးအိမ်မှာဒီမျိုးမှာဒီပြေးကြတာတော့ကျွန်တော်တို့မှာတည်င်းတွေ့ရဒီစင်းတာကျွန်တော်တို့ဒီမိုဘိုင်းရှင်းနေတာပေါ့နော်။မိုဘိုင်းအိုင်ဒီလို့ပြောလို့ရတာပေါ့။ဒါလည်းအားလုံးပေါင်းလိုက်ရှင်တော့9000ကျော်6000နီးပါးရှိပါတယ်။ဒါမဲ့ကျွန
ဒီကဖြစ်တဲ့စားတောက်ရေးဟိုအဓိကဖြစ်တဲ့စားတောက်ရေးအခြေခံလူသုံးပုံအဲဒီအတုံးဆောင်ပစ္စည်းပေါ့နော်ဆိုတော့အဒီဟာတော့အရေးတကြီးလိုအပ်နေပါတယ်ဒီတို့ဒေသခံဖွဲ့စည်းရေးအသက်နဲ့တလောက်တော့ဝိုင်းကူနေနေထားမှာရှိတယ်ဒါပေမဲ့အဲအလုံးပြည့်စုံတယ်လို့တော့ပြောလို့မရပါဘူးအမှကျွန်တော်တို့ဆိုရင်စံစီစားပေးပဲကူနိုင်တယ်စံစီစားပေးနေလဲကျွန်တော်တို့စားလို့မရပါဘူးနော်တခြားလည်းလူသေးတယ်ဆိုတော
lo che kokai ma ro dukha te ro 1800 jo bo no di ne tat tu ra ba so lo shin no 1800 jo so di ne tu la ro 380 jo 400 ni ba bo e 380 jo jo so di ne bian tat tu ga shi ba de lo te se ga ro chano ro di u ji ta me te cha ro di chano di tam do ta ka ne le na ji ne ပြလိုက်တယ်လို့တော့ကျွန်တော်သိရတယ်ပေါ့နော်ဒီရွာလူရောအခုသူအဲ့လိုဖြစ်တော့သူတို့စိုးရိမ်ပြီးမှာကုတ်ခိုင်ကိုပြေးလာကြတယ်ဆက်တန်ရတဲ့လူရောရှေးယုံမှာရှင်သားပါတယ်ကျွန်တော်တို့ဒီစုမှုကွင်ရဲ့အဖွဲ့အစည်းလဲဝိုင်းကူကြတယ်အတတ်နဲ့ဆိုဝိုင်းကူကြတယ်ပေါ့နော်ဒီရှေးယုံတော့ရောက်နေပြီပေါ့နောက်ထပ်တက်ကအရင်ကကကရှိနေတော့ဒီရဲ့ဒီမှာမို့လို့ရှိပါတယ်နောက်ပြီးတော့ဒီကုတ်ခိုင
ဒီနေ့တော့နည်းနည်းပြန်နေတယ်အနေနဲ့ခါရှိတယ်ဒါပေမဲ့ဒီမနေ့ပိုင်းတော့ကျွန်တော်တို့ဒီသာရှုနဲ့ခုခိုက်ကြမှာအရေးကြီးပုံကိမှာပြန်ဖြစ်တယ်ပေါ့နော်ဆိုတော့ဒီသွားလာရတော့ခဏပြန်ရက်တက်နေဆိုတော့အဓိကတော့ဒီကြားထဲမှာတော့ဒီတည့်ရက်တက်မှာမရှိနေသေးဘူးပေါ့နော်ဆိုတော့အနှစ်ဖက်တက်ကနင်းနီးခက်ခက်ရှိနေတဲ့အချိန်ကြောင့်အဲ့ဒီပတ်ဝန်းကျင်ကကျေးရွာရတော့တော်တော်ကိုစိုးရိမ
ကျွန်တော်တို့ဒီပိတ်မိတယ်လို့ပြောတာကဒီတိုက်ခွင့်နဲ့နီးကပ်ပြီးမှဒီသွေးရင်မြေမှာရောအပြင်ထွက်လို့မရတဲ့ဟာမျိုးတော့ရှိနေသေးတာပေါ့ ဒီလိုတက်ပွဲတွေရေရှင်းဖြစ်လာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နှစ်ပိုင်းရှိပါတယ်။တစ်ပိုင်းကတော့ကျွန်တော်တို့ဒီစစ်မှန်ပြီးနဲ့ညီကတဲ့တက်ပွဲချာမှာရှိတဲ့ဒီရောဘူပြီးမှဒီကျွန်တော်တို့ဒီ ID ဒီပေါ်လာရေကဒီဘလော့ဖြစ်နေတဲ့အချိန်ကြတော့သောက်နေရေတကယ်တော့တော်တော်ကိုစိန်ခေါ်မှုရှိနေပါတယ်အခုလည်းရှိနေပြီပေါ့နော်ဆိုတော့ဒီထက်သာရေရှင်းဖြစ်လာမယ်ဆိုလို့ရှိရင်တော့ဒီတက်ပွဲနဲ့ဝေးရနေရမှာလဲသူရဲ့ဒီတက်ပွဲအကြောင်းကဏ္ဍကကျွန်တော်မလေပတ်နိုင်တဲ့အတွက်ကြောင့်အားလုံးမှာသိခံမှုရှိပါတယ်ဆိုတော့တစ်ဖက်မှာကျတော့ကျွန်တော်ဒီ IDB ကြတော့ရေရှင်းဖြစ်လာလို့ရှိရင်တို့ကိုကျွန်တော်ဒါလူကုန်တိခါနဲ့အင်ဂျင်နာနိုင်ငံတကာစံတင်စံညွှန်အရာ ကျွန်တော်တို့ကဘုံညပန်ဘုံပဲနိုင်ဖို့လိုပါတယ်ခုလိုလို့ရှင်မှာတော့ဒါကျွန်တော်တို့ဒါအသက်ဆက်ယုံလောက်နဲ့ကျွန်တော်တို့ဒါလူမှုဒုက္ခကိုဖြေလျှော့တဲ့သဘောနဲ့အသာတောင်းတဲ့အခြေခံအသုံးဆောင်တဲ့နေရာတိုင်းကိုကျွန်တော်တို့အလုံးဝိုင်းစီစဉ်ထားတဲ့သဘောပဲရှိပါတယ်ရေရှည်ဖြစ်လာလို့ရှင်တော့ကျွန်တော်တို့အစ်နဲ့တကြအလုပ်ဖို့လိုတယ်လို့ဒီလိုအပ်ချက်တွေလည်းအများကြီးရှိမှာပါဥပမာပြောမယ
bono, yeshe chila lo shino da mitazo lai dolo ka alam yu ya yi me e ni le chano lo sisimbe ko lo ba. So alam lo nai lo shino chano lo di lumu dukha ro sisim jan yama
ကျုံရတဲ့အမျိုးဖြစ်လာနိုင်ပါတယ်။ဒီကတော့ဒီတိုက်ပွဲရပ်တန့်ဖို့ပေါ့နော်ကျွန်တော်တို့ဒီအဲ့ဒါတော့နံပါတ်7ပေါ့ဒုတိယအချက်ကတော့ကျွန်တော်ဒီအများကြီးသူကျေးရွာနဲ့နေတဲ့နေရာတွေနောက်ပြီးကျေးရွာဝန်ချင်မြို့ထဲမှာပေါ့နော်ကျွန်တော်တို့ဒီတပ်ဖွဲ့တွေမဖြစ်ကြဘူးချုပ်ကြကြဘူးအဲ့ဒါတော့အဓိကအတောင်းဆိုချင်တယ်ပေါ့နော်နောက်ပြီးတော့ဒီအကြမ်းသားတွေကိုထိခိုက်နေတဲ့အခ
Nangano Suya, Nenero, Taunshi, Usong Yima, Kuni Songa, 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 Kuni Songa,